ပါရမီမင်္ဂလာပါဘုံမြမာချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရယ်ဘလုံးသမားတွေဟာသူတို့ရဲ့အကျန်းခိုင်မှုနဲ့တက်လုံကိုအမြဲတမ်းထိတန်းစစ်မှာထိန်းသိမ်းထားတာတူတွေဖြစ်တာကြောင့်အရက်ပြရန်နဲ့စလိတ်တို့လိုမူရဲ့စေဝါတွေကိုရှောင်ကျဉ်ရသူတွေဖြစ်ပါရယ်ဒါပေမဲ့လည်းဘလုံးသမားတွေဟာလည်းသူတို့ရဲ့အတန်းနဲ့တိဆောက်ထားလူသားတွေဖြစ်ကြမလို့သူတို့မှလည်းပျော်ပါမြို့တူတက်တဲ့
နမန်ကနေမာဂျူနီယာနေမာဟာဘရာဇီးတာပီပီပါတီပွဲကိုခုံမင်တက်သူဖြစ်ပါတယ်နေမာဟာဘာစီလိုနာအသင်းနဲ့အတူ2005ခုနှစ်မှာဖလားတော်လိုအမြင်မှုရောင်းနိုင်ခဲ့တဲ့သူပါအဆိုပါဖလားတော်လိုအမြင်မှုအထိမ်းအနေနဲ့သူ့ရဲ့ကိုယ်ပိုင်နေအိမ်မှာပါတီပွဲတစ်ခုကျင်းပခဲ့ပါတယ်ဒီပါတီပွဲကိုတက်ရောက်လာတဲ့အဲဒရီဟာနေမာတရားအမိုးလိုနေရာကိုဖုန်းကင်မရာနဲ့မှတ်တမ်းတင်ခဲ့ကြပြီးတော့ဆ
ဒီနေ့ကျွန်တော်တို့ရဲ့ပုံစံကနေပုံနေဟာအင်တာနက်ပေါ်ကိုရောက်ရှိလာပြီးတော့ဘောလုံးပရိသတ်တွေကြားထဲမှာသဘောကျကြတဲ့အခုဖြစ်ခဲ့ပါတယ်။ နံပါတ်၄အန်ဒရီယာပီယာလိုလက်ရှိအချိန်မှာစီးရီကလပ်ဂျူပီတာအသင်းကိုနီးပြနေတဲ့ပီယာလိုဟာသူတို့မျိုးဆက်ရဲ့အကောင်းဆုံးကွင်းလှည့်ကစားသမားတွေကတယောက်ဖြစ်ပါတယ်။ဒါပြင်ပီယာလိုဟာသွေးရင်းနဲ့ညံကိုလွှာသုံးပြီးတော့ဘောလုံးကစားတဲ့သူတယောက်လို့လည်းအသိမှတ်ပြုခံရသူဖြစ်ပါတယ်။လူမျိုးဘောလုံးသမားတယောက်ကအရမိုးရင်ဘယ်လိုဖြစ်လာမယ်လို့ထင်ပါတယ်လေ။လူငယ်နှစ်အနည်းငယ်ကဂျူပီတ
do so ro marini ro ne atu nya long pa kae kae da le myu dya ma phit par de number 3 Wayne Rooney ya so yin no Manchester United ne England lay ywe sin atin ro ye tai sin mu haw mae phit par de tu ye akang song chain ni dong wa so yin no ka ba akang song tai sin mu re ga de u phit tat mat chin khan ya du le phit par de Wayne Rooney ya ta ka rong ga dai ha ja a na yu ni ye a chain ma United ye pwe sin de khu ko VIP khon ne ngai la yaw ti shu kae par de Rooney ha pwe pi song chain a thi ma saw nai naw be ne pwe chin yin ne bia taw ni kae da ko lo camera tamari ga a mi ya yai ku tha nai kae par de တခါကလည်းရိုနီဟာအယံမူမူနဲ့တကယ်စင်းဖြစ်သူဖီးဘတ်စ်လေးကိုလက်ဝဲထိုးတဲ့ကစားဖို့စိန်ခေါ်ခဲ့ပါသေးတယ်။ဖီးဘတ်စ်လေးကလည်းရေချိန်ကိုက်နေတဲ့ရိုနီကိုအလဲထိုးကအနိုင်ယူသွားခဲ့ပါတယ်။ဒါရင်မကသေးပါဘူး။ရိုနီဟာနာမည်ကျော်ဘောလုံးသမားတစ်ယောက်ဖြစ်တာကြောင့်အနည်းပညာရှင်နဲ့လည်းယင်းကြီးရဲ့ဆက်ဆံရေးရှိကြပါတယ်။တခါတော့ကလည်းရိုနီဟာနာမည်ကျော်အင်္ဂလိပ်အဆိုတော်ဖြစ်တဲ့အက်ရှီရန်နဲ့အတူတူအမိုးလွန်မီစတိတ်စင်ပေါ်မှာတချင်းနဲ့အော်ဟစ်တည်ဆူခဲ့ပူပါသေးတယ်။နာမည်နဲ့ခရစ်စတီယာနိုရော်နယ်ဒိုကရစ်စတီယာနိုရော်နယ်ဒိုဟာအောင်မြင်မှုတွေကိုတိမ်ပိုက်ဖို့မွေးဖွားလာတဲ့ဘောလုံးသမားဖြစ်ပြီးတော့မစုံမနစ်စူးစမ်းမှုရဲ့အပြောင်းအလဲတစ်ခုဆိုလည်းမမှားပါဘူးရော်နယ်ဒိုဟာအရက်ပီယာအပါဝင်ဘူးရစင်မန်တမြကိုရှောင်ကျဉ်သူဖြစ်ပေမဲ့သူ့ရဲ့ဘောလုံးသမားဘဝတစ်လျှောက်မှာအောင်မြင်မှုအထိမ့်မှတ်လေးတော့ရှိခဲ့ပါတယ်ရူရို2016ဖိုင်နယ်ပွဲမှာရော်နယ်ဒိုဦးဆောင်တဲ့ပေါ်တူဂီလက်ရွေးစင်အသင်းဟာသူတို့ရဲ့ပထမဦးဆုံးယူရိုပလာဂျီကိုတိမ့်ပိုက်သွားနိုင်ခဲ့ပါတယ်ဒီပွဲပြီးမှာတော့ပေါ်တူဂီအသင်းသားတွေအားလုံးဟာပျော်ရွှင်ခြင်းတွေနဲ့အောင်ပွဲခံခဲ့ကြပြီးတော့ဒီထဲမှာဆီယိုနယ်ဒိုတယောက်လည်းပါဝင်ခဲ့ပါတယ်ဒီနောက်မှာတော့အမိုးလွန်နေတဲ့ရော်နယ်ဒိုဟာအမိုးလွန်နေမြင်တာနဲ့မီဒီယာသမားတွေရှေ့မှာအင်တာဗျူးလုပ်ခဲ့တာကိုတွေ့မြင်ရမှာဖြစ်ပါတယ်အရက်တေစာကိုလုံးဝရှောင်ကျဉ်ထားတဲ့ရော်နယ်ဒိုဟာနိုင်ငံအသင်းနဲ့အောင်မြင်မှုကိုတော့ဘလောက်တောင်အရေးထားတဲ့ဆိုတာကိုဘောလုံးပရိသတ်တွေအားလုံးကမြင်တွေ့ကြရတယ်လို့ဆိုနိုင်ပါတယ်နံပါတ်၁လီယိုနယ်မက်ဆီအာဂျင်တီးနားတိုက်စင်မှုလီယိုနယ်မက်ဆီဟာအနေထိုင်အေးဆေးသူတယောက်ဆိုပြီးတော့ဘောလုံးပရိသတ်တွေကြားထဲမှာလက်ခံထားသူပဲဖြစ်ပါတယ်။ဒါပေမဲ့လည်းဘောလုံးပရိသတ်တွေလက်ခံထားရမှာနောက်ထပ်တစ်ခုကတော့မက်ဆီဟာအနေထိုင်ယူကုတ်သူဖြစ်ပေမဲ့လည်းပျော်ပျော်နေတတ်တဲ့အခိုက်အတန့်လေးလည်းရှိပါတယ်။ဘာစီလိုနာရဲ့ရွှေခေးလို့ဆိုရမယ့်2012ခုနှစ်တုန်းကဘာစီလိုနာအသင်းသားတွေအားလုံးဆိုပြီးနိုင်ကလပ်တစ်ခုကိုတွားခဲ့ကြပါတယ်။ဒီထဲမှာမက်ဆီတယောက်လည်းပါဝင်တာပေါ့။အဲဒီနောက်မှာတော့မက်ဆီနဲ့ဆာဗီရိုနှစ်ယောက်အမိုးလွန်နေတဲ့ပုံတွေထွက်ပေါ်လာခဲ့ပါတယ်။ဒီရဲ့အရှိမှာလည်းမက်ဆီတယောက်အမိုးလွန်ပြီးတော့ကဲနေတဲ့အခိုက်အတန့်လေးတစ်ခုလည်းရှိခဲ့မှုပါတယ်။ဘာစီလိုနာအသင်းရဲ့ဖလားသုံးလုံးအောင်မြင်မှုရရှိခဲ့တဲ့2009ခုနှစ်တုန်းကလည်းတသင်းလုံးမျိုးရဲလှည့်လည်အောင်ပွဲခံနေတဲ့အချိန်မှာအယံမူနီရဲ့မက်ဆီဟာဘက်စကာအမိုးပေါ်ကိုတွေ့တက်နေလို့ကြမ်းတဲ့အသင်းသားနှစ်ယောက်ကအဝင်ထင်းခဲ့ရပါသေးတယ်။ဒီနောက်မှာတော့နျူကပ်ကွင်းထဲကိုပြန်ရောက်လာတဲ့အချိန်မှာလည်းမက်ဆီဟာမိုက်ကိုယူပြီးတော့အောင်မြင်မှုမိန့်ခွန်းချခဲ့ပါသေးတယ်။အနေထိုင်အေးဆေးတဲ့မက်ဆီတယောက်တော့ရမကအရှိန်နဲ့အဝစင်ရှုံးနေပုံကိုကြံတဲ့ဘာစီလိုနာအသင်းသားတွေကလည်းအားအသင်ကပြုံပြုံကြီးဝိုင်းကြီးနေခဲ့တဲ့အထိပါပဲရှင်။ဟုတ်ကဲ့ပါခုပြပေးခဲ့တာကတော့ကမ္ဘာကျော်ဘောလုံးသမားတွေရဲ့ရှာရှာပပအမိုးလိုနဲ့အခိုက်အတန့်လေးပဲဖြစ်ပါတယ်။ဘယ်ကစားသမားရဲ့အပြုမူကသဘောကျစရာကောင်းတာလဲဆိုတော့လေဒီနေ့ရဲ့ဗီဒီယိုလေးမှာမှတ်ချက်ပေးသွားကြပါဦး။
အခုလိုမျိုးအကစားအကြောင်းအရာတွေကိုအမြဲတမ်းသိရှိဖို့အတွက်ကျမတို့ရဲ့ဘောမြင့်မာ channel လေးကို like and subscribe လုပ်ထားဖို့အတွက်တောင်းဆိုလိုက်ပါတယ်။